那就不来了，我现在还不要来不，我今天晚上等你，哪能咋子？我今天还蛮难问的，你的。要，拿一三百六，要拿一三百，三百六。嗯。你装逼哦，嗯，装了不要脸的逼啊！ 哎，现在来嘛不？别着急嘛的，看评价六零六二的，好，那行不行？那好的，八的八的，看看嘛表情啥子哦。哈，这个这个面哪有呢？这个没挂，今天要。别着急，俺们的都弄不得起，你看估计你哥们都来了。 小米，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 小
ရှိတယ်မင်းတို့ကတော့ငါနိုင်တယ်နော်ဟာဟာလာလာလာမင်းရှော့ပါနိုင်ပြီနိုင်ပြီလေတော့ဒီကဲတော့ဒီကဲတော့ပါဆိုးဝါကျော်ကျော်ဒီလေးကျော်ကျော်လောက်ကန်တော့ကျော်ငါဒီနိုင်လေးကိုမပတ်ပါဘူးကွာငါမှလည်းနိုင်လုံးရှိနေအောင်ပြန်ပေးမယ်ဟိုမင်းကငါ့ကိုမှတ်လောက်သားလောက်အောင်သုံးပါပြီပြန်ပေးမယ်ဗောဟုတ်ကဲ့ဒီကောင်သဘောကောင်းပါလေမလုပ်ရဘူးလို့လာပါမယ်ကွာနိုင်ပြီရောင်းစားမှာမလုပ်ပါဘူးရောင်းငါနိုင်ပါဝီရောင်းလိုက်တော့လောက်တော့ဘာဖြစ်လို့လဲတာရဲ့ဒီကြောင်းလေးမှာနေရလူချင်းချင်းလက်တလုံးကြလိမ့်နိုင်တယ်နော်မလီဒီကောင်တွေတို့တို့လုံနိုင်မှာတော်ရကြကျွန်တော်တချင်လုံးခံနေရတာဟိုကိစ္စလောင်းလိုက်ဒီကိစ္စလောင်းလိုက်ပြီးရင်တို့ပဲလူလဲကြပြီကျွန်တော်တချင်လုံးခံနေရအခုရှင်ကလိမ့်ပြီးအနိုင်လိုက်တယ်လေဟုတ်တယ်မလားကိုလောင်းတာကိစ္စပဲဗျာဘလို့နီးနေပြီရအောင်တော့အနိုင်ယူအောင်ပါဘောဟိုလောင်းနေဆိုတာအနိုင်တလုံးကြီးလောင်းတာကျွန်တော်ရှုံးရင်ကျွန်တော်အနိုင်တလုံးပေးရမှာအခုကတို့စီကကျွန်တော်အနိုင်တလုံးရတယ်ဟိနိုင်လဲကျွန်တော်ရောင်းလိုက်ပြီဟိုနိုင်ရောင်းလိုက်ရပတ်စံနဲ့ကြည့်ရဆာဆာဆာတောက်တောက်ရှင်ကတော်တော်ကြီးရတယ်နော်အေးလေရှင်လာမညိတာလဲကျမကရည်မိမှာပါပဲရှင်မလူတွေကိုရည်နိုင်တဲ့အရေးချင်းရှိရဆိုတာရှင်မသိဘူးပါကို့ကိုတော့ရိတ်တော့ရိတ်မိလားဒါပေမဲ့တာရရဲ့မာနကိုကျွန်တော်မယုံရဲဘူးလေအဲ့ဒါကြောင့်လဲကြူပြီးတော့လာညိထားတာပေါ့ကျွန်တော်ဘာပြောပြော၄မိနစ်လည်းပြည့်ရတယ်ချက်ချင်းရည်ပေးပါလို့ဟာဒီကိစ္စကောင်နေသိလို့မဖြစ်တော့သိရင်ကျွန်တော်တတ်မှာမင်းကလေးဆိုတာရှိသင့်ရှိတတ်တဲ့မာနတော့ရှိရမှာပေါ့ဘလောက်ပဲမာနကြီးကြီးကြီးစရာရှိတော့ရည်မားပဲတာရဟမ်ကျွန်တော်တာရကိုနေနဲ့ငါနဲ့ပြောလို့ရတယ်မရအောင်ဘာဖြစ်လို့လဲပြောခြင်းငါနဲ့နေနဲ့လို့ပြောတာရကျွန်တော်နောက်တယ်လားအဟုတ်ပါဘူးမင်းကောင်နောက်တယ်ဟုတ်လားအဲ့ဒါကောင်းတာပေါ့နေတရားနဲ့တရားပို့ပြီးတော့ရှင်းနေတာပေါ့တကယ်ချင်းဆိုတာဒီလိုပဲဖြစ်ရမှာလေမဟုတ်လားဟုတ်ပါပြီနေရနေသဘောပါကိကိတော့တော့ไอ้เลวมันอย่าดิพยายามเมียเลยสิฮะสปินโกโกโกเนี่ยฮะโอเคโอเคโอเคเอามาตายอ่ะฮะตรงเนี้ยบังโลอูชื่อเนี่ยฮะฮะโอเคอย่างด่าซินซ้าเสียผิดตัวพี่ดีเย็นเนี่ยดีเย็นมาตรุดีโลยิงนี่เนี่ยสรุปไม่ผิดไหนเนี่ยเนี่ยงาตั๋วโหงาตั๋วชื่อเนี่ยไม่ชี้นี่เมียมาตั๋วก็อ่ะเมียเลยพวกแกอยากโดนดูโจนี่เรายอมยิงนี่ล่ะดิอ่ะโหมีนูก็รู้กูก็ชื่อนี่ด่าเฮ้ยโหตั๋วนี่ไม่ตั๋วนี่ตั๋วนี่โหดีเกษาဘာကြောင့်ဒီလိုဖြစ်တယ်ဆိုတော့ငါတို့တေချာစုံစမ်းရမယ်ရောဟုတ်တယ်ဒီတေချာစုံစမ်းဒီဘက်ငါတို့ဇင်းရုပ်သွားပြောပါဟုတ်တယ်ဟုတ်တယ်ဒီကောင်ဇင်းရုပ်မမေ့ဘူးလားနိုင်လို့လူလေကြောက်ရတာဟဲ့ရောဟုတ်တယ်တေချာလို့ရောကွာဒီကောင်ကြီးလေးနဲ့ပြေးပြရမယ်ဟဲ့ဟုတ်ကြိုက်စစ်စစ်ဇင်းပေါ့ဘူးပေါ့
ဒီအစားတောက်တွေတို့စရာမလိုဘူးထိစရာမလိုဘူးမင်းတို့ဒီနေ့ဒီရှင်အစားရောရိတ်ခါဖြတ်တော့လိုက်နောက်တစ်ခါကင်ယူလွတ်ပူနဲ့လောင်းပါလာဟောပါလေဟဲ့မင်းဘာသာမင်းဝင်ခံမလားအားလို့စစ်မရဟုတ်တယ်ဟဲ့မင်းကကျူးလွန်နေပြတဲ့တော်တော်ကြီးလေးတယ်အဲ့တော့မင်းကိုစင်ကြက်ချရမယ်ဆိုရင်မင်းအနေဆုံးထောင်နဲ့ငါရောက်ဒီအရာဟဲ့ဟုတ်လေထောင်နဲ့ငါနေလို့ပြောပါလေထောင်နဲ့ငါနေကြစည်းနေကြတော့ကြီးထောင်နဲ့ငါနေကဒီကောင်ဘယ်ထောင်လဲသွားထည့်ထားမှာလဲထောင်နဲ့ငါရဲ့ဆိုလို့ရှိရင်ငါတို့အားလုံးအတွက်နှစ်ရက်စာလောက်အငိမ်ပဲဟုတ်ကဲ့ဗျာအရာဟုတ်တယ်ဗျာဘာဒီမှာယူလိုက်တာဘာဖြစ်တာဘာဖြစ်တာဘာဖြစ်တာမဟုတ်ဘူးလေကွာဟိုရုပ်ရှင်ထဲမှာဆိုရင်မင်းနာကိုနှိပ်စက်ခံကြီးကြလို့ရှိရင်လူချမ်းတွေကဒီလိုပဲရည်ရည်လေးဟာကြက်မင်းတို့စားပိုက်ခံတော်ဆန်းကွာမင်းလုံးဝပဲငါတို့အကုန်လုံးလူချမ်းတွေဖြစ်ကုန်မင်းနာကိုလူချမ်းတွေဟဲ့မင်းငါကိစ္စဘယ်လိုလုပ်ပြီးမှာဒီကိစ္စဒီကိစ္စဟုတ်တယ်ဟုတ်တယ်အေးကြက်မင်းလက်ကောက်ဝကြီးဖြူနေခယူသေးရဟာရီကစတာမင်းတို့ကူးဝင်ကူးဝင်တော့မင်းတို့ရည်ရည်စိတ်ပေါ်လာတယ်မရှိရမနဲ့ကယူပဲမဟုတ်ဘူးလေဟဲ့မဟုတ်ဘူးလေဘယ်တော့ပြောတာမဟုတ်ဘူးဟာရောက်ငါလက်ထဲမှာနိုင်မရှိတော့အဲ့ဒါကိုပြောတာပေါ့ဩဟာမင်းလူလည်းမင်းသိကျင်လို့လားအေးခဏနေ၄နိုင်ခွဲပြီးတော့၅မိနစ်ဆိုဟာနေနေတော့ဟဲ့ငါလည်းရှောက်ပြောအပေါ်လည်းရှောက်ပြောနေနေမင်းမလိန်တစ်ပတ်နဲ့ငါတို့ရနိုင်လုံးလည်းယူသွားတာအဲ့ကိစ္စမင်းဘယ်လိုရှင်းလဲပြောဟုတ်တယ်အဲ့ဒါကိုမေးတာနော်ဟဲ့ငါဘာမလိန်တစ်ပတ်လို့လို့လဲဟမ်ဟမ်ငါဘာမလိန်တစ်ပတ်လို့လို့မင်းတို့ပဲတာရောက်ဟာပဲရအောင်လို့ဆိုငါဟဲ့ပဲရအောင်လို့ဒါပဲလေပြီးပြီလေအဲ့ကြောင်ကမင်းမလိန်တစ်ပတ်လို့တာပဲဟုတ်တယ်ရှင်မင်းဝေးအားလုံးမင်းအကြောင်းကိုစုံစမ်းပြီးပါရင်ဒါမရှိနဲ့ဟဲ့အောင်မင်းဝေးမင်းတာရောက်သွားပြီးတော့ကြိုညှိထားတာတွေရောဒီကောက်နာရီကိုရောင်းပြီးတော့တာရောက်မဟုတ်ဝဲကျွေးတာတွေရောအဲ့အားလုံးကတော့တီးပြီးပြီဟုတ်တယ်ဟုတ်တယ်အဲ့ဒီကိစ္စမင်းဘယ်လိုရှင်းမှာလဲပြောပြောပြောတယ်ဒီမှာဘာမှရှင်းစရာမလိုဘူးနော်တို့အလောင်းစားလို့တော့ဟာဟက်ပက်ကြီးဘူးငါလည်းဟက်ပက်ကြီးအောင်လုပ်ပေးဒါပဲငါဘာမှရှင်းစရာမလိုဘူးအော်အဲ့လိုလားအဲ့လိုပဲအဲ့လိုပဲရတယ်လေရတယ်ငါတာယာရှိကိုသွားပြီးတော့မင်းအကြောင်းဟုတ်တာတွေရောမဟုတ်တာတွေရောကွာအကုန်လုံးဂုံးတိုက်တိုက်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးမင်းတို့လည်းမချုပ်ပါနဲ့ဟုတ်ပါဘူးမင်းတို့ဖြည့်ရှင်းပါလေပြောကဲပြောပါမင်းတို့ဘာလို့ကျင်တာငါဖြည့်ရှင်းမယ်ဟာမင်းတို့ဘယ်နှခါပြောရမလဲမင်းတို့ထောင်နဲ့ငါးရက်ကြာခံသေးလို့ပြောပြရည်လေလာထားလာထားအရေးတယ်မကွာဒီတောင်းစားလည်းအချိန်ခါမယူလိုက်တောင်းနေတော့တာပဲမျက်နှာရိုက်မိဦးမကာလန်ဒီတန်ဧကန်တနန်ဆိုရှိတယ်ကွာတနန်ဆိုတာသိလားဟုတ်တယ်မတင်မချင်းမှတ်တာငစိမ့်နဲ့ခုတ်တဲ့ဓာတ်ကိုပြောတာ။ဒီဝက်ကတမျိုးဒီဂျဘူးကတမျိုးဝက်ကတမျိုးဟဲ့အောင်ဂျဘူး။ဟမ်။မင်းကအရှိကိုကြည့်ရတယ်။ဟမ်။အရှိကိုကြည့်။ဟာဘယ်အရှိကိုသွားကြည့်ရမှာတော့။အာမင်းတို့ဝေးတဲ့ကောင်ပဲ။အရှိဆိုတာအခုတာတို့ဖွဲ့ငါတို့ဖွဲ့နဲ့တငငင်းဖြစ်သွားပြီ။အဲ့ဒီငါတို့နှစ်ဖွဲ့သွားမယ်လမ်းစဉ်အရှိကြီးကိုပြောတာ။ဟာမင်းကခေါင်းမှာစပင်မရှိတာအောက်တော့မရှိတော့ဒီလိုဟုတ်တယ်ဟုတ်တယ်ငါပြောချင်တာ9000ကအရေးမကြီးဘူးဟုတ်တယ်ဗျာ။ငါတို့တငငင်းချင်းနေအားလုံးနဲ့တာယာနဲ့မိတ်ဆက်ပြီ။ဒါရယ်ဟုတ်တယ်ငါတို့အဖွဲ့နဲ့တာတို့အဖွဲ့ကိုတငယ်ချင်းဖြစ်အောင်မင်းဆောင်ရပေးရမယ်အဲ့ဒါစင်ကောင်းလေရောင်းလေရောင်းလေအဲ့ဒါစင်ကောင်းလေမင်းတို့ကအလိုအုပ်စုပဲပြီးအချက်မကိုင်းတော့ဘောအချက်ကိုင်းတာကြီးအချောင်းကိုင်းတာကြီးလုံးနေတယ်မင်းဘလို့ဖြည့်ရှင်းမှလည်းအဲ့ဒါပဲပြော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 ကွာဟဲ့အောင်ပြောလေပြောလေမင်းအဲ့လိုကဘလို့မှမလုပ်ဘူးဆိုဟဲ့အောင်ဘလို့ပြောမလဲခိုးတိုက်လိုက်မှာခိုးတိုက်လိုက်မှာဟုတ်တယ်နော်မင်းဒီကောင်တိုက်မခံနိုင်မှာမဟုတ်တော့ဒီကောင်အသက်ကောင်တိုက်တာနော်ဒီမရှိတာမဟုတ်ဘူးလေမင်းကတည်းကကျိန်းသွားနေတယ်ကျိန်းသွားတယ်ဟိုကောင်မရိုင်းတော့ဘူးကောင်မင်းမမိုက်ဘူးဟာပြီးရောကွာငါရောက်မိတ်ဆက်ပြန်ဟုတ်ပြီလားအေးအဲ့လိုတော့ရမ်းပါလား